Good evening, everyone. Welcome to Gain with A. Today, let's read. Reading le opaji ya. Ba reading le nya phit mle. Look at the pictures. ရုပ်ပုံတွေကိုကြည့်ပါကြည့်တာပေါ့ What do you think? ဘာလို့နေချင်တော့ Each person did. လူပုဂ္ဂိုလ်တစ်ယောက်ချင်းစီကလုပ်ခဲ့တယ် on his or her vacation. သူ့ရဲ့အားလည်းရဲ့ခရီးဒါမှမဟုတ်ရင်သူမရဲ့အားလည်းရဲ့ခရီးမှာဒီလူပုဂ္ဂိုလ်တစ်ယောက်ချင်းစီကဘာလုပ်ခဲ့တယ်လို့နေချင်တော့ What do you think each person did on his or her vacation? The instruction လေးကကိုယ့်ရဲ့ opinion ကိုမေးနေတယ်ပေါ့နော်ဘာထင်တော့ What do you think? ဒါဆိုပုံကိုတော့ကြည့်လိုက်မယ် Okay. In the first picture we see some mountains. And ဒါကဆိုလို့ရှိရင်အပြင်မှာတောင်တန်းတွေကိုတွေ့ရမယ် Indoors မဟုတ်ဘူး outdoors ပေါ့နော် What about the second picture? In the second picture, I see sand. သဲတွေကိုတွေ့တယ်နော် And the third picture, it looks like a mirror. မှန်တဲ့တောင်မှတူတယ်တတိယပုံမှာနော်ဘာလဲတော့မသိသေးဘူးစာမဖတ်ရသေးတော့ဖတ်ကြည့်ကြမယ်အဲဆိုလို့ရှိရင်ကိုရီထင်တာဒီပထမပုံကတော့ဒါတောင်နေအပြင်ဖက်မှာပဲ artificial တွေ man made တွေမဟုတ်ဘူးpicture number 2ကကြတော့သဲတွေကိုတွေ့တယ်သဲမှာအပုံလေးဖြစ်နေတယ် I don't know what are those ဘာတွေလဲတော့ကိုရီမသိဘူးအပြင်မှာပဲ it looks outdoors and picture number 3 it looks like a mirror a giant mirror မှန်အကြီးကြီးပုံပေါက်နေတယ် Okay let's read together Awesome vacations အင်မတန်မှကိုကောင်းတယ်အားလည်းရဲ့ခရီးတွေပထမတစ်ယောက်ကဘာတူလဲဆိုတော့မာကိုဆိုတဲ့လူကပြောထားတယ် Tianzi Mountains Tianzi တောင်တန်းတွေတဲ့နာမည်ကိုဖတ်လိုက်တာနဲ့ဒီ Tianzi တောင်တန်းတွေဘယ်မှာရှိမယ်လို့ကိုရီခန့်မှန်းလို့ရလဲပေါ့နော်အိန္ဒိယမှာတော့ဘယ်ဟုတ်မလို့ Tianzi Mountains Okay let's see I came to this awesome place 3 days ago လွန်ခဲ့တဲ့3ရက်တုန်းက I ငါသည် came လာခဲ့သည်ဘယ်လို to this awesome place ဒီအင်မတန်မိုက်တဲ့နေရာကိုငါလွန်ခဲ့တဲ့3ရက်တုန်းကလာခဲ့တာပါတဲ့သူပုံလေးပါတွဲတင်ပေးထားတယ် These are ဒါတွေကဖြစ်ကြပါတယ် the Tianzi Mountains in Hunan Province China တရုတ်ပြည်မှာခမန်းတာမှန်လားတရုတ်ပြည်မှာလားတရုတ်ပြည် Hunan ပြည်နယ်မှာရှိတဲ့ Tianzi တောင်တန်းတွေပဲဖြစ်ကြပါတယ် These are the Tianzi Mountains in Hunan Province China The mountains ဒီတောင်တန်းတွေက cover ဖုံးအုပ်ထားသည်ဒါပေမဲ့တောင်တန်းတွေကနေရာကြီးတွေဖုံးအုပ်တာရဲ့လို့တော့မဟုတ်နေရာယူသည်ဆိုတဲ့အဓိပ္ပာယ်ပေါ့နော်ဒီနေရာမှာဆိုတော့ cover ဘယ်လောက်နေရာယူထားတော့67 square kilometers ကီလိုမီတာဘယ်လောက်လဲဆိုတော့69 square kilometers ပေါ့နော်ကီလိုမီတာမှာအပေါ်မှာ square လေးတင်ထားတယ်အဲ့လောက်တော့မှဖုံးအုပ်ထားတယ်တဲ့ kilometer squares ကိုမသိဘူးဆိုလို့ရှိရင်တော့သူကနောက်တစ်မျိုးနဲ့ပြောထားတယ်။အော်နောက်တစ်မျိုးနဲ့ပြောရရင်တော့ over 16,000 acres ဧကအားဖြင့်ဆိုရင်ဧက16,000ကျော်ကိုနေရာယူထားတယ်ဒီတောင်တန်းတွေကနေရာကွက်လေးမဟုတ်ဘူး and ပြီးတော့ they are named သူတို့တွေဟာနာမည်တက်ခြင်းခံထားရတယ်သူတို့တွေဆိုတာဒီတောင်တန်းတွေကိုပြောတာ they ၎င်းတို့ကိုနာမည်တက်ခြင်းခံထားရတယ် for a famous farmer နာမည်ကြီးလူသိများတဲ့ farmer လယ်ယာစိုက်ပျိုးမွေးမြူရေးလုပ်တဲ့သူပေါ့နော်ဒီလိုမျိုးလူ who lived in the area အဲ့ဒီအနေရာအနီးတစ်ဝိုက်မှာနေပြီးတော့လူသိများကြော်ကြားတဲ့farmer လယ်ယာစိုက်ပျိုးသူတယောက်ရဲ့နာမည်ကိုယူထားပြီးတော့ဒါဆို Tianzi ဆိုတာဒီဒါ farmer တယောက်ရဲ့နာမည်ပေါ့နော် Tianzi ဆိုတာ Okay ဒါဆိုရင်ဒီနာမည်ကိုယူထားတယ်ပေါ့I ငါသည် took a cable car took ဆိုတော့ယူခဲ့သည်လို့ပြောတာတော့မဟုတ်ဘူး cable car ကြီးကိုယူခဲ့သည်ဆို cable car ကြီးကိုကိုကမနိုင်တာမဟုတ်တာ we can lift it မနိုင်တာ took a cable car ဆိုတော့ took a taxi လို့ပဲ taxi စီးခဲ့သည်လို့ပဲ took a cable car စီးခဲ့တယ်ဘယ်ကိုတော့ up to the mountains တောင်တန်းတွေပေါ်ကိုပေါ့နော်ဒါဆိုလို့ရှိရင်ကိုကတောင်ကို6ရောက်နဲ့တက်တာမဟုတ်ဘူးသူက cable car စီးပြီးတော့တက်ခဲ့တာThe right ဒီစီးနှင်းမှုဟာ id right ကစီးနှင်းသည် verb လည်းရတယ်ဒီမှာတော့ noun ပေါ့နော်ဒီ cable car လေးနဲ့စီးနှင်းမှုဟာ once ဖြစ်ခဲ့ပါတယ် about 6 minutes long 6 မိနစ်ဝန်းကျင်ကြာရှည်ခဲ့ပါတယ်တဲ့ long ဆိုတော့ရှည်လျားသောအချိန်ကြာသော6မိနစ်ဝန်းကျင်အချိန်ကြာခဲ့တယ်ခဏလေးပဲနော်6 minutes ပဲဆိုတော့The views are breathtaking views မြင်ကွင်းတွေကအသက်ရှူရက်လောက်အောင်ပဲ breathtaking breath ဒီရှုသွင်းရှုထုတ်လေကိုပြောတာ taking ဆိုတော့ဒီရှုသွင်းရှုထုတ်လေကိုတောင်ယူသွားလောက်အောင်ပဲဆိုတော့သက်ရှူမှားလောက်အောင်ပါပဲ The mountains တောင်တန်းတွေဟာ look ကြည့်သည်မဟုတ်ပုံပေါက်သည်
almost like ဘလို့တောင်မှပုံပေါက်လဲဆိုတော့ they are man made လူသားတွေကထုစစ်ထားတဲ့ပုံစံလူတွေကလှုပ်ထားတယ်လို့တောင်မှထင်ရလူနီးပါပဲပေါ့ဒီလောက်တောင်မှ spectacular ဖြစ်တာဒီလောက်တောင်မှကြည့်ရတာမိုက်တာပေါ့နော် sadly ဝမ်းနည်းစရာကောင်းစွာနဲ့ဒါသူ့ရဲ့ခံစားချက်ကိုသူချိတ်ဆက်လိုက်တာmy trip ငါရဲ့ခရီးစဉ်လေးကတော့ is ဖြစ်ပါတယ် almost over ပြီးလူနီးပါပြီပေါ့နော်ခရီးစဉ်လေးကပြီးလူနီးနေပြီ and I have to go home အိမ်ပြန်ရတော့မယ် but I want ဒါပေမဲ့ငါဆန္ဒရှိတယ် to come back soon မကြာမီမှာနောက်တစ်ခေါက်ပြန်လာဖို့ဆန္ဒရှိပါတယ်ဒါဆိုရင်သူကဒီခရီးစဉ်လေးကဘယ်သွားလဲဆိုတော့တရုတ်ပြည်ကိုသွားလိုက်တာဘာတွေပြောသွားတော့ပြန်ဖတ်ကြည့်ရအောင်ငါဒီလောက်ကိုအရန်မိုက်တဲ့နေရာကိုလွန်ခဲ့တဲ့3ရက်ကလာခဲ့တာဖြစ်ပါတယ်ဒါတွေကဘာတွေလဲဆိုတော့တရုတ်ပြည်ဟျူနန်ပြည်နယ်မှာရှိတဲ့ချန်စီတောင်တန်းတွေပဲဒီတောင်တန်းတွေက area ဘယ်လောက်အကျယ်ယူထားလဲဆိုလို့ရှိရင်69 square kilometers ယူထားတယ်ဧကနဲ့ပြောစေချင်တယ်ဆိုရင်တော့16,000ဧကကျော်ကိုနေရာယူထားတယ်ပြီးတော့ဒီနာမည်ဘယ်ရတော့area အတွင်းအနီးနားမှာနေတဲ့နာမည်ကြီးတဲ့စိုက်ပျိုးမွေးမြူရေးသမားတယောက်ရဲ့နာမည်ကိုယူထားတာတဲ့နော်သူကဘလို့တက်သွားတယ်ဒီတောင်တန်းတွေပေါ်ကို cable car လေးစီးပြီးတော့တက်သွားတယ်ဒီစီးတာဘယ်လောက်ကြာတော့ how long was it ဘယ်လောက်ကြာလဲဆိုတော့6မိနစ်ဝန်းကျင်ကြာခဲ့ပါတယ်မြင်ကွင်းတွေကအသက်ရှူမားလောက်အောင်ပဲတောင်တန်းတွေကလည်းလုံးဝလူတွေကဖန်တီးထားသလိုကိုထင်ရလူနီးပါပဲဝမ်းနဲ့ဆရာကောင်းတာတော့ငါရဲ့ခရီးစဉ်ကမကြမီပြီးတော့မယ်အိမ်ကလည်းပြန်ရတော့မယ်ဒါပေမဲ့နောက်တစ်ခေါက်တော့ပြန်လာချင်ပါသေးတယ်မကြမီတော့ပြန်လာချင်ပါသေးတယ်Marco, Tianxi Mountains. I came to this awesome place 3 days ago. These are the Tianxi Mountains in Hunan Province, China. The mountains cover 67 square kilometers or over 16,000 acres, and they are named for a famous farmer who lived in an area. I took a cable car up to the mountains. The ride was about 6 minutes long. The views are breathtaking. The mountains look almost like they are man-made. Sadly, my trip is almost over and I have to go home. But I want to come back soon. Okay, that's when the Tianxi Mountains တရုတ်ပြည်ကိုသွားခဲ့တယ် view အရန်လာတယ် cable car စီးခဲ့တယ်စီးတာက6မိနစ်ကြာတယ်နောက်တစ်ခုဆက်သွားကြည့်မယ်နောက်တစ်ယောက်က Letitia Where did Letitia go? Letitia ဘယ်ကိုသွားခဲ့လဲ Desert bread ဒါလေးကိုသတိထား desert ဆိုရင် dessert ဆိုပါတော့ s နှလုံးနဲ့ dessert ဆိုရင် something you eat after a meal အစားအသောက်တစ်ခုစားပြီးတဲ့အချိန်မှာအချိုပွဲအနေနဲ့စားတယ် something sweet ပေါ့နော်အဲ့ဒါဆိုအချိုပွဲဆိုရင် dessert dessert ဒီမှာက desert ဆိုလို့ရှိရင်သဲကန္တာရ desert bread ဆိုတော့ရှုသွင်းရှုထုတ်လေ bread Okay, let's see. Guys, look at this. ငါကောင်ကြီးတွေရေးကြည့်လိုက်ကြပါအောင်ပေါ့နော်ငါမဲ့ဒါယောက်ျားတွေကိုပြောရလဲဖြစ်နိုင်တယ်မိန်းမတွေကိုပြောရလဲဖြစ်နိုင်တယ် Guys, it's a very casual word. အရန်ကိုစကားပြောဆန်တဲ့စကားလုံးဖြစ်ပါတယ်ကြည့်လိုက်ပါအောင်ဒါကြီးကိုသူပုံလေးနဲ့တွဲထင်ထားတာ哦 This ဒါက is ဖြစ်ပါတယ် In the desert near Hagara, Egypt. Egypt နိုင်ငံ Hagara အနီးမှာရှိတဲ့သဲကန္တာရထဲမှာဖြစ်ပါတယ်တဲ့ I was just there ငါမကြသေးခင်လေးရတယ်အဲ့မှာရောက်နေခဲ့တာဘယ်သူနဲ့တော့ with my friend Color ငါတငယ်ချင်း Color နဲ့အတူပဲတဲ့သူကတယောက်တည်းသွားတာမဟုတ်ဘူး Desert bread is a piece of land art ဒီ desert bread ဆိုတာလေးကတဲ့ဒါနာမည်ပေါ့နော် it's a piece of land art ဒီမြေကိုအသုံးပြုပြီးတော့လုပ်ထားတဲ့အမှုပညာတစ်စိတ်တစ်ပိုင်းအမှုပညာပစ္စည်းတစ်ခုဖြစ်ပါတယ်ပေါ့ဘယ်သူတွေကလုပ်တာတော့ made ပြုလုပ်ခြင်းခံထားရတယ် by 3 people in the 90s 90s 1990ခုနှစ်ကာလတွေတုန်းက1990ကနေ1999ဒီဂျားကာလတွေတုန်းကလူ3ယောက်ကလုပ်ထားတာဒီလူ3ယောက်ကဘယ်သူတွေဖြစ်မှာတော့ an artist အမှုပညာရှင်ကတစ်ယောက် an architect ဘီသူကပညာရှင်ကတစ်ယောက် and an engineer ကတစ်ယောက်ပုဂ္ဂိုလ်3ယောက်က1990 1999ဂျားခုနှစ်ကာလတွေတုန်းကလုပ်ထားတဲ့အမှုပညာတစ်ခုဖြစ်ပါတယ်ဘာနဲ့လုပ်ထားတော့ it's made of ဒါသည်လုပ်ထားခြင်းခံထားရပါတယ် sand သဲနဲ့တဲ့ဟုတ်တာပေါ့သဲကန္နာထဲမှာဆို sand နဲ့ပေါ့နော်It covers ဒါကြီးကဖုံးအုပ်တယ်မဟုတ်ဘူးနေရာယူထားတယ် a large area of the Sahara Desert ဒီ Sahara သဲကန္နာရရဲ့ area အကြီးကြီးကိုနေရာယူထားတယ်ဘယ်လောက်တောင်ယူထားလဲဆိုတော့သူအနောက်မှာရှင်းပြထားတယ်100,000 square meters or about 25 acres ဧကနဲ့ဆိုရင်25ဧကဝန်းကျင် square meters နဲ့ဆိုရင် square meter 1သိန်းသူကနေရာယူထားပါတယ်တဲ့ဒီ Sahara သဲကန္နာရထဲမှာယူထားတယ်
every year နှစ်တိုင်း some of the art disappears some of the art ဒီအနုပညာရဲ့တချို့လေးက disappears ပျောက်ကွယ်သွားတယ် disappears ပျောက်ကွယ်သွားတယ်ဘာလို့တော့ the wind moves the sun away the wind လေကြီးဟာ moves ရွှေ့ပစ်တယ်ရွေ့စေတယ် the sun သဲကို away အခြားနေရာစီကိုရွေ့သွားစေတဲ့အတွက်ကြောင့်ပါfor now အခုအချိန်လေးအတွက်ဆိုလို့ရှိရင်တော့တဲ့ it's so large အရန်ကိုကြီးတယ်ဘယ်လောက်တောင်ကြီးတယ်လဲသူဘယ်လောက်ကြီးတယ်လဲဆိုတာနောက်ကပြောလိမ့်မယ် that satellites in space အာကာသထဲမှာရှိတဲ့ဂြိုဟ်တုတွေက take photos of it အဲ့ဒီသဲကန္တာရာကြီးထဲမှာရှိတဲ့ desert bread ဆိုတဲ့အနုပညာကြီးကိုဓာတ်ပုံတောင်လှမ်းရိုက်လို့ရတယ်အာကာသထဲမှာရှိတဲ့ဂြိုဟ်တုတွေ satellites တွေဒီကောင်ကြီးကိုဓာတ်ပုံလှမ်းရိုက်လို့ရတယ်တဲ့ how cool is that ဘယ်လောက်တောင်မိုက်လိုက်တယ်လဲ okay let's see ဒါဆိုဘာတွေဖြစ်သွားတာတော့ဒီတယောက်က Letitia ဘယ်သွားတော့ Letitia ဒီ desert bread ဆိုတဲ့နေရာကိုသွားတယ်ကြည့်လိုက်ကြပါဦးငါကောင်တို့ရေပေါ့နော်ဒီဟာကတော့ဘယ်မှာလဲဆိုတော့ Egypt နိုင်ငံ Hagara အနီးနားမှာရှိတဲ့သဲခန္ဓာရထဲမှာပဲဒါဒီနေရာကိုငါခုနလေးတင်ပဲငါတကယ်ချင်း color နဲ့အတူရောက်ရှိနေခဲ့တာပါဒီ desert bread ဆိုတာကြီးကဘာလဲဆိုတော့ the functional ဖြစ်တဲ့အရာတော့မဟုတ်ဘူးလူတွေကိုအကျိုးပြုတဲ့ဟာမျိုးတော့မဟုတ်ဘူးသူကဘာလဲဆိုတော့ဒီ1990ခုနှစ်ကာလတွေမှာလူပုဂ္ဂိုလ်3ယောက်ကလှုပ်ထားတဲ့အနုပညာမြေအနုပညာတစ်ခုပဲပေါ့နော်ဘလို့လူပုဂ္ဂိုလ်တွေကလှုပ်ထားလဲဆိုတော့ artist အနုပညာရှင်တစ်ယောက် architect ဗိသုကာပညာရှင်တစ်ယောက်နဲ့ engineer တစ်ယောက်တို့ကလှုပ်ထားတာသဲနဲ့လှုပ်ထားတယ်ပြီးတော့ကြတော့ဒါဒီဆဟာရသဲကန္တာရကြီးရဲ့နေရတော်တော်များများကိုယူထားတယ်ဘယ်လောက်ယူထားတော့အတိအကျသူပြောထားတယ် square meters နဲ့ဆိုရင်3,000 square meters ဧကနဲ့ဆိုရင်25 square meters ယူထားတယ်နှစ်တိုင်းတချို့ဒီထဲမှာရှိနေတဲ့တချို့အမှုပညာလေးတွေကပျောက်သွားတယ်ဘာလို့တော့ဆိုတော့လေကဒီသဲတွေကိုအခြားကိုတည်ဆောင်သွားလို့ရွေ့သွားစေလို့အခုဆိုလို့ရှိရင်တော့ဗောနော်ဒီဟာကြီးကကြီးနေသေးတယ်ဘယ်လောက်ပမာဏထိကြီးနေသေးလဲဆိုလို့ရှိရင်အာကာသတွေကဂျိုရုတွေကဒီကောင်ကိုဓာတ်ပုံလှမ်းရိုက်နိုင်တဲ့အဆင့်ထိကိုကြီးနေသေးတယ်ဘယ်လောက်တောင်မိုက်လိုက်သလဲပေါ့ Letitia desert bread guys look at this this is in the desert near Hagara Egypt I was just there with my friend Carla desert bread is a piece of land art made by 3 people in the 90s an artist an architect and an engineer it's made of sand and it covers a large area of the Sahara Desert 100,000 square meters or about 25 acres. Every year, some of the art disappears. The wind moves the sand away. For now, it's so large that satellites in space take photos of it. How cool is that? Okay ဒါဆိုသူသွားတာဒီ Egypt ကိုသွားတယ်အနုပညာတစ်ခုကိုတကြည့်တယ်ဒီအနုပညာဒီလေတွေတိုက်နေတော့ရွေ့သွားတယ်တဖြည်းဖြည်းပျောက်ကွယ်သွားတယ်ဘယ်လောက်တောင်ကြီးလဲဆိုလို့ရှိရင်အာကာသရဲ့ဂျိုရူကတောင်ဓာတ်ပုံလှမ်းရိုက်လို့ရတဲ့အထိကြီးတယ်နောက်တစ်ယောက်ပဲသွားလဲဖက်ကြည့်အောင်နော် Kelly ဆိုတဲ့ကောင်မလေးပဲသွားတော့ Giant Salt Lake Giant means very big Giant မြန်မာလိုဆိုတော့ blue လည်းဖြစ်နိုင်တယ်ပေါ့နော် blue ပေါ့ဒါမှမဟုတ်အင်မတန်ကြီးမားတော့အင်မတန်ကြီးမားတဲ့ salt စာ lake ရေကန်စားရေကန်တဲ့ဘယ်လိုမျိုးများဖြစ်မလဲ I flew from La Paz to Uyuni to see this spectacular place I flew ငါပြန်တန်းခဲ့တယ်I've got wings တောင်လေးတွေပေါက်လာတာလား noသူက she got on a plane လေယာဉ်ပေါ်ကိုတက်ပြီးတော့လေယာဉ်နဲ့စီးလာခဲ့တာဒါမျိုးပြောတာเนาะ I flew from La Paz ကနေပြီးတော့ Uyuni ကိုလေယာဉ်စီးလာခဲ့တယ်ဘာအတွက်တုံး to see မြင်ဖို့အတွက် this spectacular place spectacular လည်းအရန်လှပတော့ဗောနော် very visual သူကအမြင်ကိုပြောတဲ့စကားလုံးဖြစ်ပါတယ်အင်မတန်ကြည့်ရလှပတဲ့နေရာကြီးကိုမြင်ဖို့ငါက La Paz ကနေ Uyuni ကို flew လေယာဉ်စီးလာခဲ့ပါတယ်I took so many pictures ဓာတ်ပုံတွေအများကြီးရိုက်ခဲ့တယ် It's called အဲ့ဒါကိုခေါ်ဆိုပါတယ်သူ့နာမည်ဘာတော့သူပြောပြတော့မယ်နော် Salada Uyuni တဲ့ and it's in beautiful Bolivia အင်မတန်လှပတဲ့ Bolivia ဆိုတဲ့နိုင်ငံထဲမှာရှိတာပါပေါ့သူက Bolivia ဆိုတဲ့နိုင်ငံကိုမှသူကထပ်ပြီးတော့ opinion adjective လေးထည့်လိုက်သေးရဲ့နော်လှပတဲ့ Bolivia နိုင်ငံထဲမှာရှိတာပါIt was part of a giant salt lake in prehistoric times. Prehistoric times ဆိုသမိုင်းမတွင်ခင်ကာလသမိုင်းမတင်မီကာလအတွင်းမှာတဲ့ဘာကြီးရှိခဲ့တာလဲအင်မတန်ကြီးမားတဲ့ဒီစားရေကန်ကြီးရဲ့အစိတ်ပိုင်းတစ်ခုဖြစ်ခဲ့ပါတယ်ပေါ့နော်ဟိုးကနေကြားလာပြီသမိုင်းမတင်ခင်ကာလကနေကစားရေကန်ကြီးရဲ့အစိတ်ပိုင်းတစ်ခုဖြစ်ပါတယ် I went there ငါအဲ့ဒီကိုသွားခဲ့တယ် in a group အဖွဲ့နဲ့သွားတာနော်
with a guide လမ်းညွန်တယောက်လဲပါတယ်သူကသူ solo traveling မဟုတ်ဘူးเนาะ you have to walk a lot you have to နေလုံးမကိုရမယ် walk a lot အများကြီးလမ်းလျှောက်ရမယ် you have to walk a lot so ဒါကြောင့် you need to be in pretty good shape တကယ်ကိုကျန်းမာရေးကောင်းမှရမယ်လို့ပြောတာ pretty တော်တော်လေး good ကောင်းတော့ shape ပုံသဏ္ဍာန်တော်တော်လေးကောင်းတဲ့ပုံသဏ္ဍာန်ဖြစ်နေရမယ်ဆိုခန္ဓာကိုယ်လေးရဲ့ fit ဖြစ်နေမှရမယ်ပေါ့နော်မဟုတ်ရင်လမ်းမတရားလျှောက်ရတော့ကြတော့ဒုက္ခရောက်သွားလိမ့်မယ်ပေါ့နော် you need to be in very good shape ပြီးတော့ကြတော့တဲ့ we walked for a whole day we walked ငါတို့လမ်းလျှောက်ခဲ့တယ်ဘယ်လောက်တောင်လမ်းလျှောက်ခဲ့လဲသူကြာချိန်ပြောပြီ for a whole day တရက်လုံးလမ်းလျှောက်ခဲ့တာတဲ့ sometimes တခါတလေမှာတဲ့ဘာဖြစ်တော့ you feel like နင်ကခံစားရတယ် you are walking on clouds တိမ်နေပေါ်မှာလမ်းလျှောက်နေသလို like လိုပဲတိမ်နေပေါ်မှာလမ်းလျှောက်နေသလိုကိုနင်ခံစားရပါလိမ့်မယ် when I saw the lake ဒီရေကန်ကိုငါတွေ့ခဲ့တဲ့အချိန်မှာဒါအချိန်ကိုပြောနေတာ it looked like အဲ့ဒါကပုံပေါက်နေခဲ့တဲ့ a giant mirror အင်မတန်မှကိုကြီးမားတဲ့ကြည်မှန်ကြီးတစ်ချက်လို့ဖြစ်နေခဲ့တယ်I'll never forget it ငါဘယ်တော့မှမမေ့ပါဘူးဒီနေရာလေးမှာ will never forget ဆိုတာကပေါ့နော်အခုလေးတင်တစ်ခုခုလုပ်လိုက်မယ်ဆိုတဲ့ဆုံးဖြတ်ချက်ကိုပြောတာမဟုတ်ဘဲနဲ့ဂတိပေးတဲ့ပုံစံပြောတာကိုဂတိပေးလိုက်တယ်ငါဒါကိုဘယ်တော့မှမမေ့ဘူးငါနင့်ကိုဘယ်တော့မှမမေ့ဘူးငါနင့်ကိုဖုန်းဆက်ဖို့မမေ့ဘူးဒီလိုမျိုးဆုံးဖြတ်ချက်ပြောတာမဟုတ်ဘဲနဲ့ဂတိပေးတဲ့ပုံစံနဲ့လည်း will လေးကိုသုံးလို့ရတယ်အဲ့ဆိုဒီမှာဘာတွေပြောသွားလဲကြည့်အောင်ငါကပေါ့လက်ဖားကနေဥယူနီကိုဒီအင်မတန်လှပတဲ့နေရာကိုကြည့်ဖို့လေရင်နဲ့လာခဲ့တာပုံတွေကလည်းမတရားရိုက်လိုက်သေးတယ်ဒီနေရာကိုဆလာဒဲဥယူနီလို့ခေါ်တယ်ဒါကအင်မတန်လှပတဲ့ဘိုလီဗီယာနိုင်ငံထဲမှာရှိတာသူကတမိုင်းမတင်မီကာလတွေတုန်းကအင်မတန်မှကိုကြီးမားတဲ့စားရေကန်ကြီးရဲ့တစိမ့်တစ်ပိုင်းဖြစ်ခဲ့တယ်အခုကတော့အဲ့လောက်မကြီးတော့ဘူးပေါ့နော်ငါအဲ့ဒီကိုအဖွဲနဲ့လဲသွားတယ်ပြီးတော့じゃအဲ့ဒီအဖွဲမှာလဲဘာပါလဲဆိုတော့လမ်းညွန်တယောက်ပါတယ် solo traveling မဟုတ်ဘူးဒီလမ်းမတရားရှောက်ရတယ်ဒါကြောင့်မလို့နေကျမကြီးကောင်းနေမှာရမယ် you need to be in pretty good shape ဒါမျိုးเนาะပြီးတော့နင်ငါတို့ဘယ်လောက်တောင်လမ်းလျှောက်ခဲ့လဲဆိုတော့တစ်ရက်လုံးကိုလမ်းလျှောက်ခဲ့တယ်တစ်ခါတလေကြောက်လို့ရှိရင်ပေါ့ဘလူတောင်ခံစားရလဲဆိုတော့ you feel like you're walking on clouds တိမ်နေပေါ်မှာလမ်းလျှောက်နေတယ်လို့တောင်ခံစားရတယ်ငါဒီရေကန်ကြီးကိုတွေ့တဲ့အချိန်မှာလုံးဝကိုအင်မတန်ကြီးမားတဲ့မှန်တစ်ချက်လိုမျိုးတောင်ပုံစံပေါက်နေခဲ့တယ်ငါအဲ့ဒါကိုဘယ်တော့မှမမေ့မှာမဟုတ်ဘူး I promise ငါဘယ်တော့မှမေ့မှာမဟုတ်ဘူးဒါဆိုရင်ပြန်ဖက်ကြည့်ရအောင် Kelly Giant Salt Lake I flew from La Paz to Uyuni to see this spectacular place I took so many pictures. It's called Salar de Uyuni, and it's in beautiful Bolivia. It was part of a giant salt lake in prehistoric times. I went there in a group with a guide. You have to walk a lot, so you need to be in pretty good shape. We walked for a whole day. Sometimes you feel like you're walking on clouds. When I saw the lake, it looked like a giant mirror.I'll never forget it. I'll never forget it. ငါဘယ်တော့မှမေ့မှာမဟုတ်ဘူး Okay ဒါဆိုလို့ရှိရင်နေရာ၃ခုကိုကြည့်ခဲ့တာဖြစ်ပါတယ်ကြည့်ခဲ့ပြီးတော့အောက်ကပါဆက်ကြည့်မလဲ Let's see read the online post ဒါဘယ်စာအုပ်မှာမှထုတ်ဝေထားတဲ့ကောင်တွေမဟုတ် online မှာတငယ်ချင်းတွေကသူသွားခဲ့တဲ့ခရီးကိုကြွားတဲ့အနေနဲ့ပုံလေးနဲ့စာလေးနဲ့တင်ထားတဲ့ဟာတွေဖြစ်ပါတယ် then အဲ့ဒါပြီးနောက်မှာတော့Right, ရေးပါ the number of the post ရဲ့နံပါတ်ကိုရေး where each sentence could go စာကြောင်းတစ်ကြောင်းချင်းစီတိုင်းကဘယ်စာပိုင်းနဲ့သက်ဆိုင်မလဲဆိုတာကိုရေးကြည့်ပါပေါ့ passage number 1 Chianji Mountains တရုတ်ပြည်မှာရှိတဲ့အမြင့်ကိုတက်ရတယ် passage number 2ဘာရှိလဲဆိုလို့ရှိရင်အဲ့ဒါဘာလဲဆိုလို့ရှိရင်အမှုပညာလောက်ထားတဲ့ Egypt မှာရှိတယ်ပြီးတော့အရန်ကြီးတော့အာကာသတွေကဓာတ်ပုံတော်လှမ်းရိုက်လို့ရတယ် number 3ကကြတော့ဘာလဲဆိုတော့ Salt Lake အရန်ကိုကြီးမားတဲ့ဟွာကြီးပေါ့နော်ဘာလဲဆိုလို့ရှိရင်အဲ့ဒါဘာလဲ Okay မှန်အကြီးကြီးလို့ထင်နေရတယ်ပေါ့ဒါမျိုးကိုပြောတာ Okay အဲ့ဆိုဖတ်ကြည့်မယ် It was pretty tiring တော်တော်လေးကိုပင်ပန်းစရာကောင်းခဲ့တယ် tiring ဆိုတာဒီပင်ပန်းအောင်လှုံ့ဆော်တာကို့မှာပင်ပန်းတာမဟုတ်ပင်ပန်းအောင်လှုံ့ဆော်တယ်ပင်ပန်းစေခဲ့တယ်But I enjoyed every minute of it ပင်ပန်းတော်လဲပဲမိနစ်တိုင်းမှာပျော်ရွှင်ခဲ့တယ် Okay ဒါဆိုရင်ပင်ပန်းတယ်ဆိုတော့တဲ့ကျန်တဲ့နှစ်ကောင်မှာပင်ပန်းတဲ့အကြောင်းမပြောဘူးဒီမှာလမ်းမတရားလျှောက်ရတော့တရက်လုံးလျှောက်ရတယ်ဆိုတော့ဒါဒီ passage number 3ဖြစ်လာတယ် The ride was scary the ride စီးနှင်းမှုကြီးဟာကြောက်စရာကောင်းခဲ့တယ် because we were so high up ငါတို့အင်မတန်အမြင့်ကြီးမှာရောက်နေခဲ့တဲ့အတွက်ကြောင့်ဒီစီးနှင်းရတာကြောက်စရာကောင်းခဲ့တယ်စီးတာဘယ်ကောင်ပဲရှိလဲဆိုတော့ cable car စီးတဲ့ Chianji Mountains ပဲရှိတဲ့အတွက် this is passage number 1 I hope မျှော်လင့်တယ် to meet တွေ့ဖို့ the people လူတွေ who made it ဒါကိုလုပ်ခဲ့တဲ့သူတွေကိုတွေ့ဖို့မျှော်လင့်တယ်တွေ့ချင်တယ်ဒါဆိုရင်ဒီ
3ခုမှာတစ်ခုကပဲ man-made เนาะအဲ့ဒီတစ်ခုကဘာလဲဆိုလို့ရှိရင်ခုန Sahara Desert ထဲမှာရှိတယ်desert bread ဆိုတဲ့ဟာပေါ့เนาะဒါဆို passage number 2ပေါ့နောက်တစ်ခု pair work နဲ့ဘာလုပ်ရမလဲ answer these questions ဒီဗီဒီယိုကြည့်နေရဆိုလို့ရှိရင်ဒီမေးခွန်းလေးတွေကိုဖြေခဲ့ပါ which person used an unusual form of transportation ပုံမှန်မဟုတ်တဲ့ခရီးသွားလာတဲ့ယူပို့ဆောင်ရေးပုံစံတစ်ခုကိုဘယ်သူကလုပ်ခဲ့တာလဲဘယ်သူကသုံးခဲ့တာလဲဒီထဲမှာ Kelly လား Letitia လား Marco လားပေါ့နော် who saw a piece of art အနုပညာတစ်ခုကိုဘယ်သူတွေ့ခဲ့တာတော့ who had a very active vacation a very active mean moving ယမတမကိုတွကြွလှုပ်ရှားရတဲ့အားလည်းရခရီးတရားကိုဘယ်သူရှိခဲ့တာလဲပေါ့နော် number 4ကကြတော့ကိုယ့်ရဲ့ opinion ကိုမေးတာရှင် which place do you think is the most interesting why ဘာကြောင့်တော့ဘယ်နေရာကစိတ်ဝင်စားစရာအကောင်းဆုံးလို့ထင်တော့ပေါ့နော် for me this Uyuni Salade Uyuni is the most interesting for me because it looks unreal and otherworldly တခြားကဘာကလာနေတယ်လို့ပဲလို့ထင်ရတယ်เนาะပြီးတော့ကြတော့ I don't like man-made things man-made လူလောက်ထားတဲ့ဟာတွေကိုမကြိုက်ဘူးဒီထဲမှာ my least favorite ကတော့ my least favorite ကဘာလဲဆိုတော့ desert bread ပဲအတိတ်ပဲမရှိဘူး function မရှိဘူးလူကိုအကျိုးပြုတာမရှိဘဲနဲ့သူတို့ကသူတို့လောက်ထားတဲ့အရာပေါ့နော်ပါတော့တာတော့နည်းသေးတယ် that's my opinion okay ပြီးတော့ကြ Chancy Mountains ကလည်းဒါကိုရီမြင်ဘူးနေကြလို့ဖြစ်နေပြီဖြစ်တဲ့အတွက်ကြောင့် for me it's not interesting the most interesting for me is the Salade Uyuni okay so what about you which place do you think is the most interesting and why give me your reason okay so thank you very much see you next time you can follow me on TikTok YouTube and add me on Facebook. My Facebook account name is Learn English with A. Okay, thank you so much. See you next time. Have a great day. Bye-bye.